qué? Pues no me lo sabe esa chona, no puede esa vaya. ¿Por qué va? ¿Qué chichi cae? ¿Qué? ¿Pai chao tu? ¿Pai no puede esa de vaya? Oh my, no, Jay Power, not over, not over. Okay, she might be a little bit of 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 que comió mi sabe que los peines son aquí de la ova, ya. Ok, va a cuyo. Que se va a ir sabe, huevo aquí de la ova. Que comió mi sabe que no, la ova. ละออบาโอ้ว่ะเชมายิโลซาบิบาเก้จวยยอไปปุ๊ดเนี่ยมาไปเลยฉะนั้นดีกว่าဖြစ်တဲ့အတွက်เชมายิโลตะมั่นซะอย่างเนาะ1ละบา1ละบาဗျာ Rocky blow me up in the back. Do left it up. Do left it up. Do left it up. She might not let me. Gaga come on that order. I'm not my yard. You are. Be wabby. Oh, my. Three left. She might cut the three left. Three left. ก้าวมาเนาะจุยขวายอ่ะตะเกยอยู่เจ๊ละตรีผิดตัวไปอ้าผ่าลงเลยเนาะเลตรีบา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 ต
5万匹多少？谁买？一个保险要追，知道那几笔损失多少匹的多？5万匹多少的？好的，五百匹多少的？5万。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 
ိုင်းနည်းနည်းလေးရားလည်းမှုလွယ်သွားလို့ပါနော်စစ်ဝမ်းပါဗျာမိရမိပြန်ပြီဝမ်းစစ်ပါဗျာမိုးတိမ်နေတဲ့ချစ်တွေကျွန်တော်တက်တောင်းတောင်းရှင်းခွင့်မှာနော်အရှိတကုံပါဗျာဟုတ်တယ်ကိုစန်းကိုကူနိုင်ကြီးရေနာဒီပါလေရပါလေတော်ပါရဲ့တော့ချိန်မကြီးကျွတ်တယ်နော်ရှောက်ပေကိုရိုက်ပါစစ်ဝမ်းပါစစ်ဝမ်းပါပျောက်တယ်နော်စစ်ဝမ်းပါစစ်ဝမ်းပါဘယ်ပါဘယ်ပါမိအေးမိပြမီတော့ပါတော့ကျွေးဝမ်းစစ်ပါဝမ်းစစ်ဖြစ်သွားပါပြီကျွေးရရိုက်ရှင်းကောင်းတယ်ဟိုဘက်ကချိန်မကြီးရထောက်လဲဆယ်တယ်နော်ဝမ်းစစ်ပါဝေးတော့ပါကဲကျွေးစားပြီးဝေးသွားပြီတော့စစ်ဝမ်းပါကောင်းပါလေမိပြန်ပြီကောင်းပါလေစေဘဝဖြစ်သွားပါပြီစေဘဝမှာတော့ကျွေးရဲ့ပေါ့ရှော့တော့ရတော့ကလုံးဆက်ပြီးကမတ်ယူပါရနော်စေဘဝမှာဗျာဟုတ်ပါလေပွဲတော့ပွဲချမ်းတဲ့တော့တကယ်ကြည့်ကောင်းပါတော့ပါဆိုရှင်လေမိပြန်ပြီပုတ်နေရောစေဘောင်းပါလေဘာစေဘောင်းစေဘောင်းပါလေနော်ဘာစေဘောင်းပါတာစေလိုက်နာပြီးတော့စာပဲပြန်ကြရနော်1 7ပါဗျာโอเคတော့ကိုတက်နေနော်1 7ပါบีบีเก๋าบาเอ2 7นะเดี๋ยวจะมาตัดนะ2 7มาเปียเก๋าช่วยดูซะดิบาเนาะ2 7มาเปียดูซะยอตายออกขอได้บ่กูเพิ่นท่านไม่จอกบ่เลยเนาะช่วยย่าละตาไผ่เนี่ยตะรู้คัดหาเลยเนาะกูจอกเสียคัดไม่ใช่บ่เนาะตา2 7มาလိမ့်စာလေးပြလာပြဆရာလေးလိမ့်စာတက်တောင်းချင်းလေးပြနော်ကျွန်တော်ဆက်သွားဟိုဒီလိုက်ပြလို့ကျွန်တော်ပြန်နားတော့ကြည့်လိုက်နော်ကျွန်တော်လိမ့်စာတော့ပြောထားတယ်ဒီကအကိုပြောပြလို့ကျွန်တော်ပြောပြရကျွန်တော်လည်းတိတိကျကျမသိလို့နော်ကျွန်တော်ပြန်စောင့်အဲမဟုတ်ကိုရလေးတူကအသေးကိုကြီးနော်နှစ်မှတ်ခုနှစ်မှတ်ပါနော်ဒီဘက်ကကိုမြောင်းများတို့ကျွဲတို့ကနှစ်မှတ်ရှင်မကြီးရထောင်ခုနှစ်မှတ်ပါကိုကြီးနော်အဲစကောကြီးကမိုက်တယ်ဟာဟုတ်တယ်ကိုကြီးဟုတ်ကဲ့ကိုမင်းတို့အမင်းလာပါပြီ2 7ပါဆရာလေးဘယ်ကိုလဲ300ရှင်းကွန်းတော့အရှိတကုံပါနော်ကဲ2 7ပါဘယ်ကမစားပါလဲဘယ်ဟာဒီပါကျွေးရိုးစားပါဟေးလာလို့ကျွေးရေဆုပ်ဒါတော့တီဗီစမိုင်းပုတ်တယ်ဗျာကောင်းပါလေရှင်မကြီး7တူဖြစ်သွားပါပြီမိုက်လျှောက်ပေတော့အလုံးစီအမားရဲမရှိဘဲနဲ့ရှင်မကြီးကတော့တတ်ထားတာဗျနော် 7-2 ပါဟုတ်ကဲ့ကိုအကိုကြီးတည့်ရလူဝင်မှတ်ပြီးပေါ့နော်ဒီကတည်းကရှင်မကြီးရှင်မကြီးကောင်းနေ8-2 ပါ8-2ပါနော်ရှင်မကြီးတော့ရှင်မနဲ့စိုက်ချဲပြီဗျနော် 8-2 ပါနော်ဘာသာရှင်လည်းမြင်တွေ့တဲ့အချိန်မှာနော်စာပေအဖွင့်ပိုက်တာလျှောက်ပေအဖိုင်နိုင်ဆိုတော့ဘာသာရှင်လည်းပြင်းရမယ်မထင်ပါဘူးဗျနော်ဒီပွဲစဉ်ကเจ้าดิเนี่ยเสียเว้ยชิ้นเสร็จนี่โอเคกูซอเยแท็กกูซอเยถั่วอยู่เนาะป้องเลยแหละเยจ้าออกชิมาอยู่เอ้ยชิมาอีซาเปเววาผิดแต่ว่าดูไอ้บ่าดูไอ้บ่าเนี่ยเฮียอยู่กูเตียไม่ลืมล่ะกูเตียกูเตียซัวไม่ลืมล่ะกูแลกูเตียซัวอ้าวไม่ลืมล่ะไม่ลืมล่ะเว้ยไม่ลืมเลยกูเตียขึ้นมาครับอ่าๆขึ้นมั้ยเนี่ยเอ้ยก้าวมาเนาะชิมาอีไอ้ดูบ่าเนี่ยอยู่ไกลเลยအဲ့ဒါခြေတန်းဟုတ်ရဲ့လားခြေတန်းလေအားရပြောကဲခြေမကြီးစားပြီပါနော်အဲ့ဒူပါဗျာဆက်ပြောလို့ပဲအဲ့ဘဲမဟုတ်ဘူးနော်ဘယ်လိုဒီကလေးဟုတ်ပါလားတောင်းတော့တီခက်တီနော်ခက်တီရကိုတီရပြန်လာတော့သူ့ဘာအားတော့ဆောင်ကဲခြေမကြီးဘလော့ကင်းတစ်လုံးပြီးသွားတယ်ဗျာနော် 9-2 ပါဗျာ 9-2 ပါခြေမကြီးရဲ့စွမ်းဆောင်ရဒီနေ့မှာအရင်ကပို့ပြီးတော့ကောင်းတယ်လို့ကျွန်တော်မြင်တယ်နော်အဲ့လိုအဲ့လိုကြီးလေးအထင်လားမင်းပြန်ပြီဗ
လတ်တူပါလတ်တူပါမကလတ်တူပါပြောနော်ရှင်ဝင်ရှောက်ကတော့တစ်ဖက်ကကိုမန်းသားတို့ရောတော်တော်ကြီးကိုဒုက္ခပေးတယ်နော်ဟိုကောင်တွေကိုရှင်ဝင်ရှောက်လေးကတော့တကယ်ကိုတောင်းလို့လည်းဗျာနော်လတ်တူပါဗျာကိုဘက်ကဝင်ချောက်ကမပေါက်ပဲနဲ့ရှင်မကြီးကဝင်ချောက်ကပေါက်ကိုဘက်ကချောက်တွေတိတ်မလုံးဘူးဗျာနော်ရှင်မကြီးကရှင်ဝင်ချောက်လေးကတော်တော်ကြီးကိုအလုတ်လုတ်နေတယ်နော်မိရချောက်မိရချောက်ဒါလေမော်ရီကတမန်အရှုံးမေးသွားတာမင်းစားရပါနော်သူတို့ကအဓိကတော့သူတို့က blocking ကိုဦးစားပေးပြီးကစားရပါနော်ဒါပေမဲ့လည်းစပစ်ကပါထပ်ပေါက်နေဖြစ်တဲ့အတွက်အမှတ်ကတော်တော်ကွာနေတယ်အပေါက်တယ်ဟုတ်တယ်မော်ရီကမိုးရင်းနေတော့မိုးလင်းပါတော့ဘာလို့ချေကြီးတက်တက်ပါမင်းသာတို့နှစ်မှတ်ချိန်မှရေတော့10မှတ်ပါနော်2လက်ပါကောင်းပါရဲ့ကောင်းပါတော့ချိန်မကြီးလိုက်လျှောက်ပြီနော်ကြံချင်းကိုလိုက်ပြနေနော်မကောတန်းတူပါဗျာနော်ဒီ3နှစ်3ပြီးနောက်ပြီးတော့နှစ်နှစ်ကြံသေးတယ်နော်ကိုင်နော်လက်တူပါဒီပါပါပြီဝေးလေ11 2ဖြစ်သွားပြီနော် 11 2ပါဗျာဟုတ်ကဲ့ကောမင်းသူရေရှေ့ကချက်ပါတော့လောက်လို့တော့နော်ထောင်းရတယ်ကြက်တယ်ကဲတွဲတူးဖြစ်သွားရင်နော်တွဲရဲ့ပုံချင်တော့ဝေးရဖြစ်တော့တွဲတူးဖြစ်သွားရင်နော်ကြောက်နော်ရိုကင်ပါတော့ပိုက်ကလည်းလျှောက်ပြီးတော့ထောင်းရတယ်အမ်းနေပြန်နော်ဒါကစားမိုက်တိပါရယ်နော်တူးတွဲပါတူးတွဲပါနော်ပိုက်ကတူးတွဲပါဗျာနော်ဟိုကတွဲကြီးကတော့အကောင်သာကြီးတယ်ပဲ။နောက်ခင်မကြီးကအနိုင်ကိုကြောက်ကြောက်တယ်ဗျာ။တွဲပါ။ခင်မကြီးကိုခင်မကြီးပါတော့ပါလေ။ကဲခင်မကြီးရဲ့ပုံချင်းပိုက်မကျော်တာဖြစ်တော့ကဲအမှန်တော့3တွဲဖြစ်သွားပြီနော်။3တွဲပါဗျာ sorry ပါဗျာ။3တွဲပါကွန်မန့်သူ3တွဲပါ။တွဲကြောက်နေ bro မကြောက်ပါဘူးနော် तू ကကောင်းပါ။ဟောမနော်တွဲ3ပါ။ဝဲ3ပါဘောမကမောရဲ့ရှေ့ဟုတ်တယ်ကိုတန့်စင်နော်စာပစ်ကပါပို့ပြီးကောင်းတယ်နော်ရှေ့ပါရဲ့ရှေ့ခွင်ရှောက်ကအလုတ်လုံးနေဘာလို့ရှုပ်လို့ရတယ်ဒီကောင်ကောင်းပါနော်ကျွေး3ကျွေးပါဘာကတော့ပုံမတူဒီကွာဟာနေနော်ကျွေးတယ်ဟုတ်ရရ3ကျွေးပါဘောင်းဘောင်းလည်းကြောက်ပါမိပါပြီမကဖိုးတွဲဖြစ်သွားပြီနော်ဖြစ်သွားပြီနော်နော်တော့ပြီပြီလိုက်ရပြီနော်အမဖိုးတွဲပါနော်ဖိုးတွဲပါနော်ဟုတ်တယ်ကွန်မင်းသူတေပွဲပထမပွဲပါနော်ဒါဒုတိယပွဲနှစ်နှစ်ပွဲကျန်ပါသေးတယ်နော်ကိုကြီးကဲဖိုးတွဲပါနော်ရာယူပါဟေးကောင်းပါတော့ချိန်ပါကြီးတွဲဖို့ပါမကတွဲဖို့ပါတွဲဖို့ပါဘယ်မှာထိုးကြရေတော့တော့သူ့ရဲ့စားပြတ်ထိုးပဲဗျနော်တွဲဖို့ပါကဲရေတော့ရစားပြတ်ကတော့ပြင်းနေဗျဖိုးတွဲပါမကဖိုးတွဲပါโฟตွဲပါမိပြီဒီလိုပဲဆက်တွဲဖို့ပါတွဲဖို့ပါအဲကိုနေဝင်းထွန်းရဒီပွဲနှစ်ပွဲပြီးသွားမှာကိုနော်ဟောမှာဟောမှာတွဲဖို့တွဲပါနိနေပွဲရှင်မရေထောင်းဟိုဘက်ကမင်စာနဲ့တွဲင်းနေပါပဲနော်ကိုကောင်းပါတော့12ပါ12ပါ12ပါရာယူပါကဲရေတော့ရေတော့ပေါက်သွားပြီပါတော့ရောက်လုံးရှိမှာပေါက်သွားပြီဟုတ်ဖိုးပါတော့ပေါက်တယ်ကမင်းမဆိုးဘူးရဟုတ်ဖိုးပါတော့ရက်ကြည့်နေတယ်တော့လောတကယ်ကြီးကိုကောင်းမှာနော်ဘူရိုနောက်တစ်လုံး
ကောင်းပါရဲ့ပွိုင်ပွိုင်ဖိုးဖြစ်တိုင်းနော်မပွိုင်ဖိုးပါကြည်လေးအောင်ရေယူဆောင်ကောင်းတယ်ဖိုးကျွေးယူဒီနေ့မှာတော့ဓာတ်လေးမျိုးတွေလွဲနေတာတွေ့ရတော့ဆိုတော့တော့ပွိုင်ဖိုးဖြစ်သွားပြီနော်ဖိုးပွိုင်နော်မဖိုးပွိုင်ပါโยเน่ปอกตัวเลยแกเนาะก็ตุ๊ดๆเปียเนาะซาเปียก็เตี่ยวทูเปียผมทัดไหน39เนี่ยจิโคเจกไลเยเรา6ปอกเย10อูเยเนาะผมบักก็ตุ๊ดตะเยมาเรา5ปอยมา23มะเนี่ยชงหน้าบ่เต็มก็เปียขัดเนาะปัตตานนี่ตุ๊ดตะรุแก5ปอยมาเฮ้ยโอ้ยเฮ้ยไวไฟบ้าไปมาแล้วไปไปบ่าเอามาเนาะช่วยยูรูโหจอยไปไปมายูรูไปไปมากูเหมียวๆรู้ซาบิโทรไปไปไปก็ไปไปไฟไฟบ่าไฟไฟบ่ามาแล้วไปไฟบ่าไฟไฟบ่าเน่นี่บาบีเนาะก็มาไฟไฟนะไฟไฟขึ้นมาบ่าเนาะดูเลยเนาะไฟไฟมาก็ต้องเสียแน่ๆนะจริงๆเลยโซลิด้วยเลยเยอะโอ้ยนี่บีว่าบี10ปอยขึ้นมาบีช่วย10ปอยนะ10ปอยบ่10ปอยนะพี่นี่ล่ะว่าชิมายจองที่ตรงยาเอตรงบอดี้อ่ะเอบาสมัยเอราเนาะเยจองนี่เสร็จไปแล้วเนาะบอดี้บอดี้ไอ้ดีว่าแล้วนะเยอะดอกแล้วตรุจ่ายเนาะขับมาบ่10ปอยเลยเนาะเซปไปบ่าเซปไปบ่าเนาะเฮ้ยไปบ่าท้อฉีบวยเล็กก้าวไปมีบ่าเปียมีก้าวไปก้าวไปเซเว่นไปขึ้นมาบ่าพวกเหมียวๆรู้อ่ําไล่ล่ะเปียมีเนาะ7พอยต์บ่ามา7พอยต์บ่าตัวปัตตานุตุตารุเด้เบ้เลยเนาะก้าวไปไว7มาไว7มาโอ้กระดาษเนี่ยไบบาลาได้เลยโอ้ไว7มาเนาะไบบาลาคุณโกติน60 60ดิเนาะไบบาลาได้แล้วเนาะพี่ว่าโอ้เนี่ยพี่ว่าพี่โอ้ท้องทัวไปเนาะอปายตรงนั้นแหละไปเลยสรุปได้นี่กว่าพี่ตัวท้องทัวไปโอ้ยาวๆเลยซาบิเปลี่ยนยาวไว้เนาะ7ปอยมา7ปอยมาเปียมีละเกเอ8ปอยเนาะ8ปอยมามา8ปอยมาเปียเนาะตัวก็เนี่ยปอยยอดออกมาเปียตะพีก้องลายเปียเนาะเต็มไว้หนีลายเปียไว้ไอ้บ้าไว้ไอ้ผิดตัวไอ้บ้าเชมายูโลซาบิบาไว้ไอ้บ้าเจอมีเรื่องด้วยมาเนาะไอ้ไอ้ป่วยมาไอ้ป่วยมาเอาเถอะกูมิงลาวะเปียโอ้ยไอ้บ้าโอเคผมมาเต็นอ่ะเนาะอไนเนี่ยซ้อล่ะเปียเนาะตัวปาซ้าซ้อได้ไดมั้ยเปียมันไหนได้เนี่ยไม่ไหนโอเคโอ้ยไอ้บ้าโอ้ยไอ้บ้าเดี๋ยวซ้าไปดูอ่ะเดี๋ยวอยู่ตะละก็มาดิเก็บปูซอยเนาะปีซ้องทัวร์มาเนาะชิมันเนี่ยงามชิมันเนี่ยตองยอด2ต้นกล้วยมาเนาะนายชิอยู่ว่ะเปียเนาะโอเคนะเนี่ยๆปวยบอลลูนอธีนี่อธิกไม่เป็ดผิดเลยเนาะอปิโกตัวมาเลยบอลลูนปวยคาสิโนสโลเกมเนี่ยแหละอสงซ้อเลยอ่ะเว้ยเนาะ
ပြီးခဲ့တော့ကောင်းပွင့်ချက်ဆိုတော့ comment မှာ link ချပေးရတယ်ဗျာနော်